ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့တွင်29ရက်3လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပရတော်ခေါ်သောကြောင့်မိစ္ဆာဒိဋ္ဌိဖြစ်ပုံတရားတော်မိစ္ဆာဒိဋ္ဌိဝိမှန်တရားမဆုံးသေးဘူးမိစ္ဆာဒိဋ္ဌိဆိုတော့ဘယ်ကလာတော့သုံးသမ်းမတည့်တာကလာပြီသုံးသမ်းတဲ့ယူနည်းယူရယူတဲ့အယူကိုမိစ္ဆာဒိဋ္ဌိကိုမှတ်တာမိစ္ဆာဒိဋ္ဌိအလိုလိုလာတာမဟုတ်ပါဘူးသုံးသမ်းရတယ်ပုဂ္ဂိုလ်သုံးသမ်းသတ္တဝါသုံးသမ်းတရားသုံးသမ်းခန္ဓာသုံးသမ်းတာများပြီဆိုမှဖြင့်ဝိညာဉ်ကလည်းမပိုင်တော့ဒီဟာဟုတ်တယ်လို့ဆုံးဖြတ်ချက်ချရလို့ရှိရင်မိစ္ဆာဒိဋ္ဌိကသွားတယ်ဒါမိစ္ဆာဒိဋ္ဌိသိချင်းကြောင်းကလည်း7ပါးတောင်ရှိတယ်အဲ့ဒီ7ပါးရင်လည်းဗာပြောမလို့လို့ဆိုရှင်ပရတောသောပရတောကသူဘဂောတောကအပန်းသူဘတရားဟောတဲ့ကြောင့်လေမိစ္ဆာဒိဋ္ဌိဖြစ်ရတယ်သူဘတရားဟောတာကိုနာမိလို့လေမိစ္ဆာဒိဋ္ဌိဖြစ်ရတယ်တရားနာတယ်ဆိုမဲ့လေတရားနာခြင်းကြောင့်မိစ္ဆာဒိဋ္ဌိဖြစ်တာလေရှိသေးတာပဲသူဘတန်တရားနာရမှုဒီမိစ္ဆာဒိဋ္ဌိဖြစ်ခြင်းကြောင့်လည်းပါပြန်တယ်ဟုတ်ပါရဲ့တဲ့သူဘာကိုသိချင်တယ်ဟောနေတာလေဒီဟောနေတာလေဒါတွေကြားတယ်နဲ့ပဲသူတို့မျိုးရိုးတွေဒီနည်းမပါသေးတဲ့ပုဂ္ဂိုလ်တွေပါသွားတာကဘယ်တော့မှလည်းဖြစ်လာတယ်ဆိုနေမှာအဲဒီသူတို့ကနာတယ်နဲ့လေဒီမှာအရင်ကနေကြတဲ့ဉာဏ်ရှင်ကိုမပါလို့ရှိရင်ဟောမယ်ဒိဋ္ဌိပဲသွားဉာဏ်ရှင်ဝင်ရလို့ရည်ကြည့်တာပေါ့ဥမာမှာဒီကနေ့ဒီခရစ်ယာန်မှာလည်းဟိန္ဒူဆက်ရှိတော့ဘာသာကြီးတွေကရှိကြပါအဲ့ဒီဘာသာကြီးတွေကဟောရပြောတဲ့ကြောင့်သူတို့ကာရသမီးတွေဒီနေ့သူတို့နဲ့ဆက်သွယ်ပြီးကြတာနေတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိဖြစ်တာဖြစ်နိုင်မလားအဲ့ဒါကတော့ပါအောင်တဲ့တို့ကံကံကြိုးဝင်ကြည့်တော့ဒီမှာကြောင်းဆက်လို့ရှိရင်လည်းပြုပုံပေါ့ဒီမှာအစားတော့ပြုလို့ရှိရင်ဟိုမှာအစားတော့ရတယ်ဒီလိုမျိုးတော့ဒီကောင်မှကိုယ်လုံးကိုရတယ်ဆိုတော့ဒီကောင်မှသက္ကရာတွေဖြစ်သွားတယ်ဘုရားကောင်းကြီးတော်မှန်တဲ့တရားတွေကတော့သိပြီပဲသွားပြီသွားကိုယ်လုံးပဲကိုယ်လုံးကိုရတယ်ဆိုတော့ဒီမှာလည်းကိုယ်ဒီမှာလည်းကိုယ်ဆိုတော့သက္ကရာတွေဖြစ်မှာတော့ဒီလိုနဲ့ဒုက္ခံစားရတယ်ဆိုသူကဟိုသွားခံစားတယ်မရဘူးအဲ့ဒါတော်တော်မှန်တဲ့တရားပဲအောက်တန်းတော့မှန်တဲ့တရားအဲ့ဒါဒိဋ္ဌိပဲသွားပြီအနာတရားတရားတွေသက္ကာရိမခွာဘဲနဲ့သက္ကာရိခွာတဲ့နည်းနဲ့မနာရတဲ့ပုဂ္ဂိုလ်တွေကသက္ကာရိပဲခွာသွားဘူးကိုယ်လည်းကိုယ်သက်ရှင်မှာပေါ့ကိုယ်တရားဆောက်ပြီးကိုယ်သက်ရှင်တာဒီတရားဆောက်ပြီးသူ့ရှိတာပေါ့မလားဘူးဒီလိုလိုပဲဟိုမှာသူသွားရှိမယ်ဆိုတဲ့လေးပဲရောက်ပါတယ်ဒါဒုက္ခနဲ့ဆင်းရဲဘာသာကြီး၃ရပ်ကိုဟောတဲ့တရားကိုမဆိုပါနဲ့ဦးဘုရားဘာသာရဲ့တောင်မှဒီခဏအကြောင်းကျဆက်တာနားမလဲလို့ဖြစ်လို့ရှိရင်သက္ကရာဒိဋ္ဌိပဲသွားသေးတယ်လို့ဆိုတာမဟုတ်ရင်ညံ့ဖို့လိုသေးတယ်ဥပ္ပန္နရငါးတနာထားတော့မှလည်းရှင်းတာဟုတ်ဘူးလားသက္ကရာဒိဋ္ဌိကမှဖြစ်တော့မတော်ဘူးလားဟုတ်ပါဘူးဒါဘယ်နဲ့ကြောင့်လုံးလို့မေးလို့ရှိရင်တရားသွားတာအဆိုလိုက်အတရားလေးသွားနာလိုက်ဒီတရားလေးသွားနာလိုက်မရမဆောက်ဒီမင်းတို့ရှင်မှာပဲအဲ့ဟောတဲ့ဆရာသမားနဲ့ဆိုလို့ရှိရင်ဦးနဲ့ဒိဋ္ဌိခွာနေမှာဘုခွာနေမှာမခွာတာမခွာနိုင်တာကိုယ်ကလည်းမခွာနိုင်ဘူးဟောတဲ့ပြောတဲ့ပုဂ္ဂိုလ်ကလည်းခွာမပေးဘူးဆိုလို့ရှိရင်အဲ့ဒါကြောင့်ဒ
ဒိဋ္ဌိကြီးပဲအချိန်စွာမှုပဲပါသွားရင်ပြန်ကြတယ်ဆိုတာတော့ဟောကြမဒိဋ္ဌိတဲ့ဘုရားဘာသာတရားကွာဒိဋ္ဌိတရားရဲ့ဒိဋ္ဌိဖြစ်တယ်ဆိုတာကတော့သူပြောခြင်းမရှိပါဘူးဘုရားဘာသာတရားကိုကပဲဟောတော့ပြောတဲ့ပုဂ္ဂိုလ်ညာရင်ဖြစ်စေကိုတက္ကရာတိခွာပြီးကြလားမဟောရဖြစ်စေဘုရားရဲ့နားမလဲလို့ဖြစ်စေဒီဥစ္စာဒါနတရားတရားတော့မှာသူကမ္မတ္တဉာဏ်လောက်နဲ့ကံကြည့်ရည်ကြည့်ပြီးငါလုံးငါရတယ်ဒီလိုပြရတယ်ဆိုတာမိမိတို့အယူတွေရတယ်ဆိုလို့ရှိရင်သက္ကရာတိပဲဥပ္ပဒေသိတာတော့အဲ့ဒါငယ်တုန်းကငါတို့ရပြုခဲ့ရတဲ့တရားတွေကဒီလိုရှိกว่าအောင်တော့မရှိပါဘူးရှိပါဒီမกว่าမယုံကြည်တော့မနဲ့ရမှာပဲဟုတ်ကဲ့မနဲ့မလို့မနဲ့မွားမှာပဲမနဲ့ရှင်းရမှာပဲကိုလုံးမှကိုရတာกว่าဒီလက်ကိုဟိုလက်ကိုဟောကြဒါဆိုသေရအကြောင်းကျပဲဆက်သေးရမဆက်ဘူးတန်းတော့ကိုလို့ရင်ကိုရပဲသူလို့ရင်သူရပဲမှဒီတော့မလားတော်မှန်တဲ့တရားတစိတ်တွေကမှန်တဲ့တရားဒိဋ္ဌိကြတော့မကွာဟုတ်ကြဒိဋ္ဌိကြတော့ဘယ်မကွာဒိဋ္ဌိမကွာဘူးနမမှန်ဘူးလားဆိုတော့ဒိဋ္ဌိကမကွာတာဓမ္မတက္ကရာညာဆိုတော့ဥစ္စာမှန်တယ်မှန်ရတယ်လေဆရာကဒိဋ္ဌိကိုခွာပေးတဲ့နည်းနဲ့မပြောလို့ရှိရင်သူကဒိဋ္ဌိကြံနေတယ်နားတဲ့ပုဂ္ဂိုလ်မကြံဘူးလားသံသဘောကျရတာသိချောမှတ်တာကအမှန်ဘုရားဘာသာတရားကပဲမယ်အယူရမစကြပြီဆိုမှပြန်တပည့်ကြောင့်ဖြစ်နေလို့ရှိရဲ့မိမိကျက်ရယူရလားဟုတ်တယ်ဒီတိုင်းနဲ့တွေ့ရတဲ့ပုဂ္ဂိုလ်တွေကျတော့ဘုရားပြောတယ်နဲ့တူသည်ဒီကမရောက်ဘူးလို့မဟုတ်ဘူးရောက်တာပြန်ကြမှာပဲဒီကပါသွားတယ်သတ္တရရှိပါသွားတယ်ပါဘူးလားဟောငယ်ကဒီတရားတို့တရားမြတ်တရားလည်းသူ့ဟာကကုံနေတာတော့ကုံဟောမှာပဲအဲ့မဟောလို့ရှိရင်ဒီဖြစ်ပြန်တယ်ကျမ်းဒါလည်းလည်းလို့မကွာဘူးငါတို့ကောင်းတဲ့လူကြီးအကြောင်းလိုက်ခိုင်းတယ်ကျိုးတော့ပေါ်မှာပဲရှင်သိချင်မရှိဘူး။ကျောင်းရင်ကျိုးတော့ပေါ်။ဒါကငါလည်းငါရတယ်ဆိုတော့ဒီပဲယူလိုက်ရရှိရင်တော့သွားပြီ။ဒီကြီးပါတော့ပြီပေါ့။ပါဘူးလား။ပါပါဘူး။ဒီတိုင်းနဲ့ဒီတိုင်းနဲ့ဒီကြီးတော့မကွာဘူး။အဲ့ဒီတော့မှသူလည်းတော့ရှိတာ။အဲ့ဒါကိုယ်လည်းရတာပါပဲကွာ။ဟုတ်လား။ဒီကြောင်းလည်းရှင်ဒီကျိုးတော့ပေါ်မှာပြီးကြတယ်အကြောင်းအရာမှနေရပြအကျိုးကဘုံမပေါ်ရောအကြောင်းကျိုးတော့ဆန့်နေတာပေါ့ရတာပါပဲငါအကြောင်းလည်းငါကျိုးရတယ်ပြီးတာပါပဲပေါ့ခေါ်မှမဟုတ်ပါဘူးငါလေးပဲပြီးတယ်အဲ့ဒါငါဘုန်းတော်ပုဂ္ဂိုလ်လည်းအဲ့ဒါသိသေးပေါ့ငါလည်းငါရတယ်လို့ဒီလိုဒီငါကြီးဟိုသွားလိုက်မယ်ဒီလိုမောင်းမယ်နဲ့ဒီလိုယူလို့ရှိရင်ဒီဖြစ်သွားမယ်အဲ့လိုဆိုတော့ဒီရတယ်တော့လည်းနောက်တော့အလုံးသွားမှာဒီလိုကြီးမကွာပါဘူးဒါကြောင့်မင်းတို့ကိုယ်ကကြောင့်တော့လို့ရင်လည်းရှိရင်ဒါကတော့ဒီဒါနအာဘောနယ်ကကြော်ပြီးကျုံးပေးအာဘောနယ်တွေကကြော်ပြီးကျုံးပေးဟုတ်ကြအာဘောနယ်ဆိုတော့နိဗ္ဗာန်ပါသေးတယ်။ဒါ30ကုန်လေးတိုင်းကိုယ်ဟုတ်လို့လေးပါသွားလို့ရှင်းမလားအာဘောကလက်ကျင်နေတုံတော့ပဲကြောက်မှာဒီကလည်းဒိဋ္ဌိကလည်းဒိဋ္ဌတော်ဒီဒိဋ္ဌိကဒိဋ္ဌတော်လို့ခေါ်ကြတယ်မဟုတ်လားအဲ့ဒီသူအာဘောနဲ့ကဘဝစဉ်လည်းတခါတည်းဘဝတန်လိုက်ပြီဓမ္မအစဉ်လည်းကတ္တပတိမေရှိတောင်လိုက်သေးတယ်ဆိုလို့သူနေရာမသေးပဲဒီနေရာဒိဋ္ဌိမကုဘဲနဲ့လောက်ကြပြီဆိုဦးနဲ့ဒီနေရာတည်းကျုပ်ပဲဒီနေရာကျင်တယ်မဟုတ်ဘူးဒီကျင်တဲ့အာဘောနဲ့အာဘောကုသိုလ်လို့ခေါ်တယ်အာကုသိုလ်အာဘောကုသိုလ်ဆိုတော့ကောင်းသေးရလားလမ်းဆုံးကြမကောင်းဘူးပေါ့လေခုလပင်တို့ကျေးနဲ့သူလေးတော်ရုံသိရင်လည်းပြင်ဦးမဲ့တော်တော်သဘောမင်းအာဘောနဲ့ကလမ်းရလားလို့မေးတော့မလုံးဘူးပြောဟ
ဟမ်မလို့ဆိုရင်သူကျိုးရအာသနယ်လည်းပဲဆက်ပြီးလုံးတဲ့ပုံမှာဆက်ချုပ်ပြီးဟုတ်ကြဘာမှချုပ်ဒီလိုကဘယ်ရလာတယ်ဒီလိုသူကဟောတာပြောနေကြတယ်လားဒီအလုံးလုံးလာတာဟုတ်တယ်ဒါနတရားကိုတက္ကရာမပြုတ်ခနဲ့ဟောတဲ့ဒါနတရားပေါ့ကွာဒီလာတရားကိုခနဲ့ဒိဋ္ဌိမပြုတ်ခနဲ့ဟောတဲ့တရားဒီကဆက်ပြီးဒီကလာတာမောင်းတယ်ဒါပြန်သူတော်ကြောင့်ဒိဋ္ဌိသူတော်တရားဟောတဲ့ကြောင့်လည်းဥစ္စာဒိဋ္ဌိဖြစ်တယ်ဆိုတာပေါ်သေးဘူးလားပေါ်ပါခဏဘာသာရေးတုံးရတော့ဘုန်းကြီးကသူ့တော်ဖျက်ဟောတော့ပြောတော့ဘေချာဒိဋ္ဌိပြောင်းဟောနေတာဟုတ်ဘူးလားဘယ်အမှန်ကောင်းတဲ့ဘာသာတွေကတောင်မှရောကျင်းရရှိနေလို့ရှင်ဒိဋ္ဌိမဖြစ်ဟုတ်ကြအမှန်မှန်တဲ့ဘာသာတွေကတောင်မှတရားတဲ့ပုဂ္ဂိုလ်ကလိုနေလို့ရှင်ဟိုကမှဒိဋ္ဌိသွားတယ်တရားတဲ့ပုဂ္ဂိုလ်ကလည်းလူတွေဒိဋ္ဌိမခွာတတ်တော့ဒါပဲပြောမှာပဲအဲဒါကတော့နောက်ရကြတယ်ဒါပဲဟာရမယ်ဒါကြောင့်ဒါပဲပြောတာပဲမှဒိဋ္ဌိမခွာဘူးဆိုဥငယ်အဘနယ်ကဝေါကြော်ပြီးကျုပ်ပေးပါပြီးတယ်ဘောပါအဲ့ဒါအမှန်တော့ဆရာကောင်းပါလားကောင်းတယ်လို့ပြောတော့မှလမ်းဆုံးယုံလို့ဆိုတော့ဟမ်အဲ့ဒါအဘောပြကိုရရောက်ပါလို့ဤဆိုတဲ့ဒါနမျိုးကြတော့ဘယ်နဲ့လောက်ပါမယ်တဲ့အဘောပြကိုရောက်ပါလို့အဲ့ဒါလေးကြည့်လိုက်အဘောပြကိုရောက်ပါလို့ဆိုတော့မင်းရောက်ပြီအဘောပြကိုရနိဗ္ဗာန်မှာမဟုတ်လားဘယ်ကြလားဒါပြန်ဒီလိုမှမြတ်တဲ့တိုင်းနဲ့မရှိလို့ရှိရင်လုံးဝကိုညွန့်နေတဲ့ပုဂ္ဂိုလ်ကဥမဲ့တာသိသိရညွန့်ဒါကြောင့်မင်းတို့လောက်တဲ့ခါကျတော့ဒုက္ခကသိနေရဘူးဒုက္ခကိုကြည့်ဒီဒုက္ခမှာကြောက်ရပါလိမ့်ဆိုရင်အသောနေရာလွန်တော့ဘူးဒုက္ခမမြင်တာကအာသောကိုဒုက္ခမြင်တာကအာသောမှာမဟုတ်တော့ပဲအာသောတရားမဟုတ်တော့ဘူးဒါအာသောဆိုမဲ့လေအနာသောဖြစ်သွားပြီဘောကြကြဘုရားဖြစ်တဲ့ဒိဋ္ဌိတော့ကွာဘယ်နာမည်လို့ဖြစ်တဲ့ဒိဋ္ဌိဘယ်နာမည်လို့ဖြစ်တဲ့ဒိဋ္ဌိကွာဘယ်တရားမျိုးလဲဆိုတော့ဒိဋ္ဌိမခွာတယ်ဗျာဒီဒါနာတွေကဒိဋ္ဌိခွာပြီးဟောဖို့ရတယ်ဥစ္စာလုံးသူ့ကိုသင်ကြအောင်ပြောနေရတယ်ဆိုနောက်မှဖြေဖြစ်တာဖြစ်ရမယ်ကွာ။ဒါမှပြောပြောပြနေရတော့အကြောင်းနဲ့အကျိုးမကြိတ်ကြအောင်မင်းလည်းမင်းရမယ်ဆိုတဲ့ဥစ္စာကိုမရရအောင်ဘုပဲသူဉာဏ်ရဲ့ဆက်ဆွဲနေတော့သူဒီအတော့နေကတော့မလုံးနိုင်တော့မှလုံးမှလုံးမယ်ဒီကောင်လုံးမယ်ဆိုဒုက္ခကိစ္စအတော့တဲ့ပုံမြင်တာမှန်တာဟုတ်ကြဒုက္ခကျုပ်တဲ့ဉာဏ်နဲ့လို့ရင်အသောတရားကုန်တာပဲဒိဋ္ဌိပဲကြွားသွားတော့ဒိဋ္ဌိတော့မှမရှိတော့ဘူးဒိဋ္ဌိတော့ရှိသေးရဲ့မရှိဘူးဒါပေမဲ့အသောတရားနေဝတရားနာရတယ်မဲ့ဒိဋ္ဌိကောင်လောက်ပြန်တော့လေဒုက္ခနဲ့တရားသူအိဗံမရောက်ခင်ဆက်ကြကျိုးပေးတာကိုယ်ကလည်းကျိုးပေးတာပဲဆိုတော့မကျိုးရဘူးအသောတရားကောင်ရောဗာလိတို့ညွတ်ထားမှာအသောတရားကုံရဝလည်းလုံးဝကုံပါဘူးဒီတိုင်းတော့ကုံသွားလို့မလဲသုံးတယ်မရှိဘူးမရဘူးကုံလို့အောင်ဝိဇ္ဇာတော့ကဝိဇ္ဇာဖြစ်အောင်လို့အောင်ဒုက္ခတော့ကတခါတည်းမိစ္ဆာဒုက္ခတော့ကတမာဒုက္ခတော့တမာဒုက္ခဖြစ်အောင်လို့တမာဒိဋ္ဌိဖြစ်အောင်လို့ဘောကြမိစ္ဆာဒုက္ခကတမာဒိဋ္ဌိဖြစ်အောင်လုံးပါဘုရားဒုက္ခသစ္စာနဲ့မြင်မှဖြစ်တဲ့နေသဒုက္ခနဲ့သာဓုပါတယ်လည်းမြင်ဒီကလာနေမတာလည်းအာသောကကုံမာကိုဥမဲ့ရမကုံရမြင်ရအဲဒါသူ့တော်ဖြင့်ဆံရမကြိုက်တော့မှာပေါ့ဉာဏ်တော့မကုပါမပေါ့ကွာဉာဏ်ပါတော့ဉာဏ်ပါလို့ဆိုရင်ဒိဋ္ဌိနဲ့လောက်ကြမှာပဲဒိဋ္ဌိနဲ့လောက်ကြလို့ရှိရင်လောက်တော့လောက်တာပဲအကျိုးမပေးဘူးလို့တော့မဆိုပါဘူးဘုရားရှင်နဲ့ဒုက္ခကလည်းနည်းနဲ့ဒီကြောင့်လမ်းဆုံးပါတရားနာဆိုတဲ့ဆရာက
ဒိဋ္ဌိကွာတဲ့တရားနာလို့ဆိုရင်ကွာမှာဒိဋ္ဌိဖြစ်တဲ့တရားနာလို့ဆိုရင်ဖြစ်မှာဖြစ်ပြီဖြစ်မှာပဲဆိုတော့ဒါကဗုဒ္ဓဘာသာမှာဖြစ်တယ်ဆိုတာတော့ဟုတ်တယ်ရှိပါသေးတယ်ကွာဒီကံဟာဆိုလုံးဖြစ်တယ်ကွာဒီကံဆိုရင်လည်းဘာမှစဉ်းစားမနေနဲ့တော့ဒိဋ္ဌိဖြစ်တယ်သူတို့ကနာလေဒိဋ္ဌိဖြစ်လေပဲမင်းကလည်းပြန်လာရတဲ့ဆံကလေးတွေနဲ့ဆုံးမနေတာဦးလို့ကြားပါလိမ့်မယ်။ဟုတ်ပါဘူးဒီမှာတမ်းလို့ဆိုတော့ဘာလဲကဇမန်စင်ရှိတာမဟုတ်နဲ့နောက်ဘဝနင်းရုပ်ဆိုးနေတယ်။ဒီလိုပဲနင်းမရုပ်ဆိုးမှာလူနဲ့ဆိုးမှာအဲ့ဒါအမင်းကဒါဟုတ်ကဲ့ဟုတ်ကဲ့ကလေးရတယ်ငါရုပ်ဆိုးမှာငါကြက်တယ်ဒါကအဲ့ဒါအလုံးမဲ့ဒါမှလည်းနောက်ဘဝထားတာသာဘူးလားသူတို့ကတရားဟောတာမဟုတ်ဘူးလားဟုတ်မေးရဟောလိုက်မေးရဟောလိုက်တော့ဟိုမှာဒိဋ္ဌိလေးဖြစ်ဘူးလားအမေကဘာလဲမေးတော့အမေပေါ်ဒိဋ္ဌိအမေပေါ်ဒိဋ္ဌိဦးနဲ့သာသမီကြတော့ဘာဖြစ်သွားဒိဋ္ဌိဒီလိုဒီကအတော်တော်တဲ့ဒိဋ္ဌိလားလို့မေးလိုက်တာကြားလို့ရှိရင်ကံကံရုပ်ယုံကြည်တဲ့သမာဓိလို့ဖြစ်ပါတယ်ဆိုတော့အတော်တော့မကြဘူးအာသနေရမလို့ရှင်းတယ်အတော်တော့အာသနေရတာဒီလိုမှတ်ရမယ်ဒါကဒီလိုကြီးကြီးသွားတာမတတ်နိုင်ဘူးကွာနော်ဒီတိုင်းမှာဓမ္မတတ္တဉာဏ်ဒိဋ္ဌိလောက်နေတယ်ဒိဋ္ဌိမရှိဘူးအာဟောဒိဋ္ဌိသတ္တရဒိဋ္ဌိပဲဘာလို့ခုတော့မယ်ဆိုတော့ဘယ်လိုကြောက်မှာလဲဘာကြောက်ဘယ်ကလာတော့တော့မဆုံးရလက်သက်ရှာအောင်ဒီလိုတရားနာမိတယ်ဟောင်းကံဘယ်လိုတော့ကွာလက်သက်ဒါပြန်မှာဒရဝတရားနာမှုဘောနာမှုဆိုတော့သာဥခမှုလည်းဒီတိုင်းသွားတာသွားတယ်ဗျာရေရေဘာရဏသမှုရသိကာရဏသမှုရဘောဓရဘာရဏသမှုအဲဒါမဆုံးတဲ့တရားကိုပြောဒိဋ္ဌိပဲသွားတာပဲရှင်းမလားရှင်းရဘောမှာတဲ့ဘုန်းကြီးကရှင်းနိုင်တဲ့ပုဂ္ဂိုလ်ရဲ့ရှာမရှာကြောက်မရှင်းနိုင်ပဲနဲ့ဒိဋ္ဌိတန်နဲ့သံပေကံပြီးဒိဋ္ဌိတန်နဲ့ပြေသွားတာပဲရှိတယ်ရှင်းနိုင်တဲ့ပုဂ္ဂိုလ်ကတော့ရှားတယ်ဘယ်လိုဆိုပါဟောတာဥပ္ပန္နကထွက်ကြလားမထွက်တော့ဘူးဥပ္ပန္နကဒီလိမ့်နေတာပဲဥပ္ပန္နမှာပဲတခါတည်းလိမ့်နေတာပဲရင်ဘက်ကိုတခါတည်းတရားစင်းလင်းဆိုတဲ့နိဗ္ဗာန်မြင်နေရတယ်အဲ့ဒါဥပ္ပန္နရဲ့မင်းတို့ငါဟောတယ်ငါကတော့ဟောတယ်ပထမတစ်ခါကလေးတော့ပွာရင်လည်းဇန်တဲ့ခါရတို့ကလေးတဲ့မှာအောင်မစွနိုင်ဘူးဘယ်လိုလာလဲမောင်းနဲ့လက်သက်ရှာกว่าသူတို့ကမနာရဘူးလို့မဆိုဘူးသူကဉာဏ်ချင်းဝင်နေတာအဲဒီမကြောက်ဘူးဖြစ်တယ်ဘုနာကနာဘောပါတာကိုဉာဏ်နဲ့ပါတာအားဒါဆိုလူသေးတယ်လူသေးတယ်မှတ်ပြီးတော့ဘောကိုပါတရားနာပြီးအဲဒီလိုမင်းကြားလို့ဆိုရင်ဟိုမှာဘယ်လိုမှပါလာမှာဟောတာကိုပါတာဘောပါတာအော်ဒါဆိုအကြောင်းကျိုးနဲ့ဆက်နေတာပဲဒါပုဂ္ဂိုလ်တ attva လောက်ခေါ်နေရတာပုဂ္ဂိုလ်တ attva လောက်ခေါ်လို့ဆိုတော့နားမလို့ဘူးနားရပါနားမလို့တော့ပုဂ္ဂိုလ်တ attva လောက်ခေါ်ရမှာပဲသူကမရှိဘူးပေါ့ကွာမရှိရင်လည်းလောက်ခေါ်လို့ရှင်လေပုဂ္ဂိုလ်တွေဘာနာလဲဟုတ်ဘူးလားဘာကြောက်လားဒါဖြင့်ကိုယ်ကပုဂ္ဂိုလ်တ attva မရှိဘူးအကြောင်းကျိုးပဲရှိတယ်ဆိုတော့ကိုယ်ကဝေဖန်ပြီးနာသမ္မာတာအတော့နေရလို့ဟောနမတဲ့ဆိုရင်ဟိုသူကလမ်းဆုံးနေမှာသွားလို့လေဟုတ်လားဘာကြဒါကြောင့်ဒီလိုကလမ်းဆုံးတယ်ဆိုကြောက်ကြကောင်းတယ်ဆိုတဲ့ဥစ္စာမဟုတ်ဘူးအဲဒီကြည့်တော့ပေါ်လာတယ်ပေါ်လာဒီလိုကလမ်းဆုံးမှာမလို့ကောင်းဖြစ်ဖြစ်တာဒီဒီကလည်းမအတင်းနဲ့ကိုသိသင်ရနေမှာမှန်ကိုရအောင်ယူထားဓမ္မဥမဲ့နေပြတာပေါ့ဝကြရမှဖြစ်တယ်ဝကြနားလောက်ပါမယ်ဘုရားချင်းချင်းရှိမှာ
ချင်းချင်းကလည်းကြာထားဟုတ်ကလားသင်္ကေတကြာထားပြီးကချင်းတဲ့ဉာဏ်ရှိမှသာရင်လေဟိုကပေးတယ်ကိုယူတတ်ဘူးအမှန်ပေးတယ်ယူတော့ပေးရကောင်းချင်းပေးရကောင်းချင်းနေတာအာယုံပုဂ္ဂိုလ်တွေဒိဋ္ဌိဘက်ကိုဝါကြတာများတယ်ကျမ်းမှာဘယ်တော့သွားတာဒိဋ္ဌိဘက်သွားတာများတာဒါကဘာလို့သင်္ကေတပေးရတဲ့ပုဂ္ဂိုလ်ကလည်းမလွယ်ဘူးကွာလွယ်မလွယ်ဘူးချင်းချင်းပေးပေးရတယ်အခါပေးရတယ်လို့ချင်းယူတတ်တယ်ကလည်းမလွယ်ဘူးဒီမဲ့လောဘသူကလည်းယူတတ်အောင်ပေးရတယ်ကလည်းဒါမှဒိဋ္ဌိတရားတွေကိုစာအုပ်တွေကိုသိစက်သိစက်နိုင်မှာအဲ့ဒါဝိရပုဂ္ဂိုလ်လည်းထိုးထိုးနေပေးပါဒီတဲ့ပုဂ္ဂိုလ်ကလည်းဒီတဲ့ဉာဏ်ရှင်းမှအဲနိဗ္ဗာန်နေကြလို့ဆိုလို့ရှိရင်ဉာဏ်မပါမရောက်ဘူးဉာဏ်မပါရင်ဒိဋ္ဌိပဲကြီးတယ်နိဗ္ဗာန်ရောက်ခြင်းအကြောင်းမှာဟုတ်ကဲ့ပါမရောက်ပါဉာဏ်မပါရင်ဉာဏ်ပါဘယ်ရောက်လဲသူကတမန်ဉာဏ်ဆိုတော့ဟိုမိစ္ဆာဉာဏ်ဖြစ်သွားတာဟုတ်ပါဘူးလားဦးနဲ့ရှင်းတ်လာဘာတရားနာရတယ်ဘာဖြစ်တတ်တယ်မိစ္ဆာကြီးကသွားတယ်ဆိုတော့ဒီရငယ်ငယ်တုန်းကတည်းကသင်လာတယ်ဟုတ်ဘာသာအကြောင်းရှင်တို့ကုညီရမှာလေနင်တို့ဓာတ်ရရင်းတာမရှိဘူးအကိုရမှာတခါအနတ္တတွေဆိုတာအကိုမှာအတ္တပြန်လိုက်တယ်သင်္ခါရရုပ်ဉာဏ်လူငယ်ရဲ့အဲ့ဒီကစမှတ်လိုက်တယ်ဆိုတော့ဒါကြတဲ့အကြောင်းဖြစ်လို့ရှိရင်ဒါဒီအဝါဒတွေပဲဖြစ်သွားဖြစ်ဘူးလားအဝါဒတွေဖြစ်လို့ပေါ့အဝါဒတွေဖောက်ပြန်လိုက်တာကိုကြက်ဟုတ်ဘူးလားနမမငယ်တဲ့ဘက်ကိုရှိရတယ်ဒါပြိသင်္ခါရလည်းဆိုတော့သူ့မိကပြန်ထားတာလေသူ့မိတရားနာထားတာကွာအဝါဒတွေပြုတ်တော့ဒီကလေးကတခါစိတ်ကောင်းနေရဟုတ်ဒီလေးစိတ်ကောင်းတာတော့သူအကုပြုလို့သူ့လူအားကိုသင်ထားတယ်လို့မေးရှင်ဖြင့်သူ့မိကသင်ထားတယ်သူ့ပြသင်ထားတယ်ဆိုတော့ဘူးလားဒါကသူ့မိကအနတ္တအတ္တလို့ပြီးသင်တာဟုတ်ကြဘယ်လိုလုပ်လဲဒါသင်ရမှာဘောရတာတတ်တာဟုတ်ဘိက္ခဏကသင်တယ်သိတဲ့အခါကျတော့ပြင်ပေးမယ်ဆိုတော့မလာတော့ဘူးကွာလာသေးရဲ့အမှားရမိန်ကသင်သွားတာကလမ်းဆုံးသွားတာပဲဟာငငယ်တော့တန်ရည်ဒီလိုဘူးကြီးတော့ဒီလိုမှတ်ရတယ်လာသေးရဲ့မလာဘူးတခါလဲသင်တယ်သင်သေးသေးလားသိတယ်သိတယ်မရှိဘယ်နည်းညာလဲမလို့ဘယ်နည်းညာလွယ်တော့ရှိတယ်ဒါတော့ဘယ်နည်းညာရှိကြမှာယူတဲ့ပုဂ္ဂိုလ်ကလည်းအမှသူကလည်းဆိုသူ့ဆိုရဒီလိုဆိုရင်တော့ဆိုတော့လေပြောမှဒါကအကုသိုလ်ရှိတယ်မတတ်နိုင်ဘူးဆိုတော့ဆိုဘူးလားကျင်းမလားဒါတော့ဒီလိုလိုမျိုးတွေပေါက်ပွားလာတယ်ဆိုလို့ရှိရင်ဖြင့်ဒီကလေးတွေကဟုတ်ကြလားကိုဒီကနာမည်ကြာလာတဲ့ခါကျတော့လည်းပဲတရချင်းမှုခံမှုလို့မလားဘူးသူ့လို့ပြောတာစက်တူလို့မှဟမ်ဆိုရဘောရဘောလာတယ်ဆိုတော့ခဏသူကစကားပြောလာတယ်စကားအရှင်စကားလာတယ်ဟုတ်ဘူးလားဒီစကားတွေစကားတွေဆောင်းတော့သူစရုပ်ကအလုံးစုံထဲမှာရောက်ဘူးလားရောက်တော့အဲ့ဒီဘုံကံဘယ်နဲ့လဲဒီကောင်းမဆိုင်ဆိုင်ဘယ်နဲ့လုံးမလဲဟုတ်ကဲ့ဒီစီကိုပြတာမှာကိုယ့်ကိုအကူညီရတယ်ကိုအားကိုးရတယ်အားရကြတော့မပြင်းတော့ဘူးသက်သက်သွားတာမတော်ဘူးလားတော့ဘာနဲ့ဘာနဲ့လဲတော့မင်းမလို့ဒီဘယ်ရောက်လာတယ်ဆိုအိုးရှိကြီးပြောထားတယ်လေတော့အဲ့ဒါတရားမဟုတ်ဘူးလားသူပြောတဲ့စကားသူပြောတဲ့တရားဟုတ်ဘူးလားတော့မင်းကတော့ဘာမတရားမပြောဘူးသူများတော့မတရားပြောမှာအဲ့ဒါဆိုတော့မင်းကတော့ဘာမတရားမပြောဘူးပြောတော့တော့မင်းကသူ့မို့သူပြောတာဘာမှသာပြောတာသင်မို့ခံပြောတာအကုခိုင်းတာမ
လာဘူးလားအဲ့တော့သိတယ်တရားလို့ဆင်တာမတရားလို့ဆင်တာမင်းမပြောတယ်တရားလို့ပြောတယ်အဲ့ဒီကနားရတယ်ခါတယ်သူကနာဝင်ကြီးဒါကုသရအာထာဆိုပြီးကြလားမလာဘူးလားဒါကြလို့ဥစ္စာအာထာမဟုတ်ဘူးဆိုလို့ရှိရင်ပေကြည့်ဥစ္စာပြုတ်ကြတာပဲအာထာပြုတ်ကြမလာဘူးလားသိကြဘူးလားမင်းသိချင်းကဘာသင်ကြတာကဟမ်မသိဘူးလည်းတော့အားထုတ်တယ်လည်းမဟုတ်စကားမပြောတော့ညာသုံးမယ်အဲ့ဒါဆိုဒုက္ခရောက်ကြည့်တဲ့ခါကျတော့သခါရမျိုးတင်ငယ်ကြပြီးဒုက္ခတော်နဲ့တယ်မလာဘူးအနဘောဘာလို့ခါလို့ဆိုဆွဲထားတယ်ပေါ့အဲ့ဒါဒုက္ခတော့မဆွဘူးလို့အဲ့ဒီဒုက္ခတော့ဘယ်လာကြတော့ဆိုတော့သူကတရားနာမှုပါလားဒိဋ္ဌိကဘယ်ရလာလဲဒုက္ခတရားနာမှုပါလားဒုက္ခတရားဆိုတော့ရှားတာမဟုတ်ဘူးကိုယ်မိစီတရားဟုတ်ကြကိုယ်မိစီတရားတော်မှသူကတောက်တော့ခေါ်ရတယ်ကမ္မရတညာဟုတ်တယ်သူခေါ်တယ်ကွာဘယ်နဲ့ဒုက္ခညာနေကြတော့သူခေါ်နေမှာမဟုတ်နိုင်တော့ကျမ်းနေတယ်တရားကျမ်းနေတဲ့ဒုက္ခကကြွားပါဟုတ်ကဲ့ဟုတ်ကဲ့ကျင့်တ်လားကျင့်မဆုံးနိုင်ဘူးကျင့်ရတာခုလုံးမှတ်မင်းကတည်းကသမှုတွေသစ္စာတယ်နော်ဟုတ်လားတို့ရတဲ့သစ္စာနဲ့ခုလုံးနားရအောင်လုပ်မယ်ဘုရားသစ္စာနဲ့ဒီကနေ့မရှိအမေရှိပရမတ္ထသစ္စာနဲ့ကတော့မရှိဘူးယုံနာမရှိဘူးဖြစ်ဖြစ်ဒုက္ခသစ္စာပဲရှိတယ်ဒီလိုတစ်ခုခွဲမှတ်ရမှာတစ်ခုခွဲမှတ်ဘုရားသစ္စာနဲ့ဒီကမောနကဒီကနေ့မရှိတယ်ပရမတ္ထသစ္စာနဲ့မရှိဘူးဆိုတော့ဘုရားသစ္စာလည်းမပဲနဲ့ပရမတ္ထသစ္စာမပဲနဲ့လို့ဒီလိုဆန်းနေပြီကွာဘယ်ဦးမဲ့ရှင်းတ်တာဘယ်လိုမှမပဲနဲ့ဒါတော့ဒီနေ့တခါဟောခဲ့ပါပြီဒီဥစ္စာများတော့မှန်ပြီဘုရားသစ္စာကလောကကြီးထဲမှာရှိလို့တတ်ပါဆက်ရှိအလူတန်းပုဂ္ဂိုလ်ရေးတဲ့အခါမှာအံရအောင်လို့သမတ္တတညာထားမြောက်လို့ဘုရားသစ္စာဟောပရမတ္ထသစ္စာကနိဗ္ဗာန်ရောက်ဟောရှင်းမလားဘုရားသစ္စာကတော့သင်ကမ္မတ္တတညာမြောက်ဟောဘုရားသစ္စာကကမ္မတ္တတညာရောက်ဟောကမ္မတ္တတညာမဖြစ်အောင်ဟောပရမတ္ထသစ္စာကတော့သင်တဲ့ကမ္မတ္တတညာကိုကျော်လွန်ပြီးမဉ္ဇဉ်ပုံညာရအောင်ဟောမဉ္ဇဉ်ပုံညာတဲ့ကပရမတ္ထသစ္စာဟောကမ္မတ္တတညာတဲ့ကဘုရားသစ္စာဟောဒီလိုမှဝေခံပြီးသိမှထားလို့ရှိရင်မောင်းတယ်ဒီလိုပဲကျွန်တော်မဟုတ်ဘူးမသွားဘူးလားပရမတ္ထသစ္စာနဲ့လို့ရှိရင်ဖောက်သမုဒိသစ္စာနဲ့လို့ရှိရင်ဒီလိုပဲသွားပရမတ္ထသစ္စာနဲ့တဲ့အခါကျလို့ရှိရင်လည်းသူဟောက်ပြန်လာတာပဲပရမယူယူလာတာပဲဟုတ်ကြလားဒါဖြင့်နှစ်ခုသိရမယ်နေရင်တစ်ခုသိဆိုင်ရင်လည်းမကြောက်ဘူးဟုတ်လားဘယ်မှာခုသိရမယ်ဟုတ်ကြတစ်ခုသိရမယ်နေရင်တစ်ခုလည်းသိထားလို့ရှိရင်စောင်းသွားပြီတဲ့ဒီလိုပရမတ်ဟုတ်တဲ့ဘုန်းကြီးတွေကြတာဟုတ်ပါနှစ်ခုသိရမယ်နေတစ်ခုလည်းရှိသွားတယ်အဲဒါကြောင့်ဒီမှာလည်းမရှိဘူးကသာမလည်းမရှိဘူးခံရမယ်လည်းမရှိဘူးလောက်ဆရာမလို့ဘူးဆိုတော့ကမ္မတ္တတန်ပယ်ချတယ်ပယ်ဘူးလားအဲ့ဒါကြတော့တစ်ခုလည်းရှိဒါလည်းပါတယ်မားတယ်ဟောကြအကမ္မတ္တတန်ဉာဏ်ကြီးပဲတခါလုံးနေပြန်လို့ရှိရင်ဟိုနိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ဘုရားပြောတဲ့ပရမတ္ထသစ္စာကကိုယ်သောတယ်တော့တယ်ဖြစ်လက်သုံးကြလို့လည်းစက်ကမ္မတ္တဉာဏ်လို့ဟုတ်လားဘောကြလားဒါဆိုရင်ဒီသစ္စာတစ်ခုကိုနှစ်ခုစလုံးနားလည်ဘုရားကသူ့နာနဲ့သူဒီလိုတော့တော့ကျုံးလာတော့ကမ္မတ္တဉာဏ်ကျုံးလာတော့ဒီနာနဲ့ကံကျုံးလာတော့ဒီကံပုဂ္ဂိုလ်တွေရိုးဆိုရင်ကျုံးလာတော့ဟောတာအဲ့ဒါလည်းတော်လို့ရပါဘူးလားဘုရားသစ္စာသူ့နာနဲ့သူမှန်တယ်ပရမတ္ထသစ္စာသူ့နာမှန်တယ်ဘယ်တော့ဝိညာဉ်မဟုတ်ဘူးဘယ်သူမှမမှားဘူးမှန်တော့မှန်တယ်မှန်နေမဲ့ပဲဘုရားသစ္စာကလောကိတ္တမှန်တယ်ဘယ်တော့လောကုတ္တရာဆိုနိဗ္ဗာန်ရအောင်မှန်တယ်ဒီလိုဝေဒနာမှာပေါ့
မလားကမောင်းတယ်လို့ကမှရေးကြည့်ရကွာဒါတော့ဖြင့်ရောင်းလာမှုပါဒီလိုကိုဗန်တိတိကာလမှာကိုကဉာဏ်ရှင်ဝင်လေးသမှုတွေနဲ့ပရမတ်ကိုကနားလည်ထားတဲ့ဉာဏ်ရှင်ဝင်လေးမရှိလို့ရှိရင်ကောင်းပါမယ်။ကောင်းလို့ဒီဒီပဲကောင်း။ဟုတ်တယ်။မဆုံးနိုင်ဘူး။ဒီဒီပဲ။ဉာဏ်ရှင်ဝင်ကိုရှုရရအောင်ရှာ။ဒီတော့မှတရားမှာစကြည့်။အော်ကောင်းပြီလားဆိုရင်ခေါင်းကောင်းမှုသွားတယ်။ဒါပဲ။ဟုတ်ပါလားဟုတ်ပါဘူးဟုတ်တယ်ပြီမောင်ကြီးရတယ်ဖြင့်မစားရမဝါတာဖြင့်သိပြီလားဘာလို့မောင်ကြီးမရနေဆက်တော့တော့အိုးလေးရတယ်ဘယ်မှာကိုမတတ်နိုင်ဘူးအပြီးမှတော့ဟမ်ဟောတယ်ဘယ်လိုလဲဒါတော့ဗါရှားမှာဒီသွားနေတယ်မဟုတ်ဘူးကပြီးလို့ရတယ်မဟုတ်တော့ဘယ်နဲ့လဲအောင်တော့ဒီတိုင်းတိုင်ပေါ်တယ်ဒီကားနဲ့ဒီဆိုသွားမှလည်းမဟုတ်ဘူးအဲ့ဒီမှာတဲ့ဒီမှုတွေတဲ့နဲ့ဗရမဂ္ဂသစ္စာနှစ်ပါးကိုဝေဖန်ပြီးကြတာမသိတဲ့ပုဂ္ဂိုလ်အတွက်မှာတဲ့လက်ဒီရပြန်လည်းမြောက်ဦးကြီးရလက်ကုတ်ရရပြန်လည်းမြောက်ဦးကြီးရတော့ဘာမှကိုကောင်းအောင်သိချတာဒီသက်ဆက်ကောင်းပါဘယ်အချိန်မှာလည်းဗျာခင်ဗျားဒီချင်းကြီးပါတယ်ဒီလိုရဖို့ကအတော်ရှားဘူးလားဟဲ့ရှားမရှားပေါ့ရှားမရှားတယ်သိကြရမလို့ထင်နေတာကမ္မတတဉာဏ်လေးနဲ့တိုက်ပြီးတဲကြောင်းပြီးဆောက်ဖျားပြီးဆွဲပြီးသူ့ကပြနိဗ္ဗာန်သိကြဘူးဒီလိုပြစ်ဘုရားတို့လည်းဉာဏ်မျိုးရှိတယ်မရှိလားတော့မိုးပါမယ်ရရှိမို့ဟမ်ဉာဏ်ဝေဒနာမရှိဘူးဘာလို့လဲဆိုတော့လည်းမှတ်ထားတာရှိတာပဲဟုတ်လားသဘောပါဒါဖြင့်ရောက်ရှင်တဲ့ဆိုတာကတစ်မျိုးသူကဝေဒနာမရောက်တာလည်းရှိသေးတာတစ်မျိုးမဆိုရဘူးလားအဲ့ဒါကဒုက္ခမှာကျုပ်ရှင်တဲ့သစ္စာရင်းမြင်ပြီးဒီကလာသူကတန်းလိုက်ကြတယ်ရောမညံပါဘူးပါဘူးလားဒုက္ခမြင်ပြီးဒီကလာကြတယ်ကွာဒုက္ခမှာကျုပ်ရှင်တာကမှဘုံမသိကြဘူးလားအဲ့ဒါဒီကြတာဒုက္ခဉာဏ်နဲ့သူကလေးဖြစ်နေတော့အမရဒဉာဏ်ကနောက်တော့ဖြစ်သွားတယ်ဒုက္ခဉာဏ်ကရှေ့သွားဖြစ်သွားဒုက္ခဉာဏ်ကဘာဖြစ်ဒါကြောင့်အလုံးတန်ဉာဏ်ကရှေ့သွားသမထဉာဏ်ကနောက်လိုက်ဟုတ်ဘူးလားဒါမှမသိတဲ့ပုဂ္ဂိုလ်ကျတော့ကမ္မတဉာဏ်ညာရှိတယ်သုတ္တဉာဏ်တော့မလိုက်နိုင်လက်နိုင်လေရမလိုက်နိုင်တော့ဘုံမင်းဘယ်နဲ့ဆုံးလဲကမ္မတဉာဏ်နဲ့ဆုံးမှာပေါ့ကွာကံငယ်ရင်ဆုံးမှာပေါ့ဉာဏ်နဲ့ရောက်သေးရဲ့ရှင်းမလားကံငယ်ဉာဏ်နဲ့ခွဲမှဖြစ်မှာကံငယ်ကဘယ်လိုလဲဘုသဘောကျဉာဏ်နဲ့ကဘယ်လိုလဲပြင်ပဲမောင်ဖြစ်စေကံငယ်ရဟောပါဘယ်လိုလဲဆိုတော့ဩနာသိရှိလေဘယ်လိုပြင်လိုက်ကြတော့ဩနာသိမရှိပါဘူးအဲ့ဒါဘုရုနဲ့လေနိဗ္ဗာန်ဘယ်လိုရဖို့မှာလဲဉာဏ်ကဖို့ဉာဏ်ကဖို့ဒီနေကြအဲ့ဒါတရားနာမှုနဲ့သင်္ကြန်ရမှုဘုရုရှိထားမှပြန်ပါလေသင်္ကြန်ရထားမှဟောမှာသုသာတယ်အဲ့ဒါကသုသာမဟုတ်ဘူးကဒါဆိုတော့မရှိလို့ရှိရင်ပထမဆွဲပြီးတော့ရှင်ဝင်ရပြီကျောင်းကောင်းဆိုဒီကမှာသူများဟောတဲ့ကြော်လိုက်နိုင်တယ်နာဒါကသိဉာဏ်မရှိဘူးဒါကအတိတ်ဟောရင်သိတယ်ဒီလိုကအတက်ဟောပဲမကွာရှင်ဝင်ပါတော့သိဉာဏ်သိတယ်ကျန်တာဒါပြန်ရှင်ဝင်ဆောင်မှုနဲ့တရားရှာမှုဟုတ်လားဒါရှိထားအောင်လို့ဘောကြလားသင်္မမှုပြောနဲ့ဉာဏ်ချင်းမပါတဲ့ပုဂ္ဂိုလ်သူတယောက်မှာမောင်းနေသေသေးတဲ့သေသေးဟုတ်တယ်ဆိုသူများကလည်း
ဟုတ်လားအဲ့ဒါဘုရားကမင်းတို့သစ္စာသိအောင်လို့သစ္စာမသိရင်ဟုတ်လေဟုတ်အဲ့ဒါရှင်းရင်ရင်ရှာပြောသစ္စာသိအောင်ရင်တော့ထားဒါကဒုက္ခသစ္စာဒါကသမုဒယသစ္စာဒါကနိရောဓသစ္စာဒီသစ္စာနှစ်ခုကမကောင်းတဲ့သစ္စာနှစ်ခုဒီသစ္စာနှစ်ခုကကောင်းတဲ့သစ္စာနှစ်ခုဉာဏ်ရှင်ရင်းရရတော့မှရဟန္တာရှိတော့မှဩဇာသမုဒယသစ္စာဟုတ်လားတရားနာကြီးအသားကြီးပြောနေတာမစွမ်းနိုင်ဘူးအဲ့တော့မင်းတို့ငါတို့ကလမ်းဆုံးသေးရဲ့ဒါဖြင့်သစ္စာသိမှုဉာဏ်ရှင်ဝင်ရှင်းတာဒီကမှာတရားနာမှုတွေနောက်ထားမောင်းရညတာလည်းမလွယ်ပါလားဒါတက်ဖို့ပါဒါတရားကဒေဝဟောကြတယ်ပေါ့ကွာမောင်းဆုံးလိုက်ဟမ်သစ္စာမသိမင်းတို့သူများကလမ်းဆုံးမလို့ဆိုတော့ညချင်းမပိုင်ဆုံးမယ်ပြောတာကွာအဲ့လိုမှညချင်းမကဘာနဲ့ထားသစ္စာကမနားရအမှုရှိတာမယ်ဘုရားရဲ့မလို့တဲ့သစ္စာကတရားနဲ့တရားပြောတဲ့သစ္စာနဲ့မကသစ္စာကပွားများတော့မယ်ကိုယ်ကလည်းရမယ်သစ္စာနဲ့ခုဒါနှစ်ခုကမှဒီလိုမှနှစ်ခုကြီးပြောပြီးနားမယ်ဆိုလို့ရှိရင်ဘုရားသစ္စာဟောလိုက်လို့ရှိရင်ဒါရကမိကြီးနဲ့ပြန်ပေါင်းရလိမ့်မယ်မင်းတို့ကလို့ဆိုလို့ရှိရင်မင်းတို့ထားတယ်နာဟောသေသွားတယ်မသားနဲ့မသမီးနဲ့ကိုမင်းနဲ့ပြန်တွေ့မှာဆိုလို့ရှိရင်ဘုရားသစ္စာနဲ့ဟောလိုက်အမင်းကကြက်တယ်ကြက်တယ်ကြက်တယ်ဒါဘုရားသစ္စာတရားနဲ့သစ္စာလုံးမှာသူတို့ဉာဏ်ရှင်မရှိလို့ရှိကြက်မကြက်ဘူးဘောပါဒါကမှမကြက်ရှင်ရတယ်ဆိုတော့အမြတ်ပြောတဲ့နေနဲ့သွားပြောရင်မဖြစ်ဘူးဘယ်နဲ့ဘုရားပြောပြဟမ်ဘုရားပြောပြအဲ့ဒါနဲ့မင်းနဲ့အဲ့ဒါဆိုရယ်ကောင်းတယ်ဟုတ်လားသင်္ဖြစ်တယ်ရှင်တယ်ပြရတယ်မင်းဒီဖန်လို့သူနဲ့တွေ့ဖို့ရကိုအားကွာဘုရားတရားလုပ်တယ်ဘုရားတရားနဲ့တွဲပြီးဌာနလုပ်တယ်ဘုရားတရားနဲ့တွဲပြီးသီလလုပ်တယ်ဟောကြကောင်းတယ်လားဒုက္ခပြတ်ဖို့ရဟိုဘက်ကပေးနေရတာနဲ့ဆက်ရပါဘုရားတရားဆက်လိုက်ဒါနအဘိဓိတ္တတလို့အဲ့ဒါရောက်မှာပဲဒီသမုဒ္ဒရာကဝင်သွားလိုက်တာနဲ့အဲ့ဒါမသူဆွဲထားတယ်ပြီးတော့ဒီဘက်ကဆိုလို့ရှင်ဒါနတွေဒီလိုဒီဘက်ကဘာခုမှတောင်းမနေနဲ့တို့ရှိတဲ့တဏှာတရားဒိဋ္ဌိတရားဒီပစ္စည်းဘက်နဲ့တဏှာဒိဋ္ဌိတရားပြလိုက်ခံဟုတ်လားအဲဒီဘယ်ကြောင့်ကျုပ်ပြောဟုတ်လားကျုပ်ပြောရတာမေးရတယ်အဲ့တော့မင်းကဒီဘက်မှာဆွဲဒီဘက်မှာဦးရတယ်ဆွဲထားလိုက်တဏှာဘုံနဲ့နောက်မျိုးတွေနဲ့လည်းတွေ့ဖို့နောက်ဘုံနံပါတ်မှာမရေပါဘူးလေကိုယ်ခံစားဖို့ဆိုပြီးတဏှာတွေကဝင်ပြီးဆွဲလိုက်ဆွဲတော့ဒါနဲ့သွားရှိသလားနိဗ္ဗာန်ရောက်ပို့ကြံတော့ဆွဲပါဘာနဲ့ရတာရှင်းမလားအဲမင်းကအဆွဲမပါတဲ့လို့ရှင်းရှင်းလင်းလင်းလုပ်သမ်းပါဆိုလို့ရှိရင်ရှင်းဟမ်ဘယ်လိုလဲဆွဲမပါတဲ့လို့ပြောလို့သမ်းပါဆိုမှဆိုဒါနဲ့လည်းပဲဘယ်လိုဖြစ်လို့ဆုံးပေါ်မသားများတော့မပါဘူးနဲ့ကွာမရဘူးကဘယ်လိုမှဘယ်အကြောင်းတက်ချင်လဲနောက်လည်းအကြောင်းတက်ချင်ဟောနောက်ကပါလာတယ်အကြောင်းတက်ဆိုတော့ကနာပါလာပြီကွာပါဘူးလားပါလာတယ်မင်းတို့ကဘဝအတ္တမပါဘဲနဲ့အဆံဖြစ်နေတာအဲ့ဒါဒီကဒီရှာထားတာကစလာပြီသမုဒိယဝန်ဟောတယ်ဗျာဟောတယ်ဘယ်ဟုတ်ကြတယ်မဟုတ်နှစ်ယောက်ကန်နဲ့နှစ်ယောက်ကြည့်ပြီးတယ်အဲ့ဒါနှစ်ယောက်အတူတူလုံးမှာဘောဓမှာအတူတူကြည့်ပြီးတော့ဘာအတူတူလုံးမလို့ရှိရင်ခက်ပြီးတယ်ခိုင်းရလာကြတော့ဒီမှာမဟုတ်ဘူးရှင်းမလားဟုတ်ကဲ့စိတ်ချင်းကြည့်ကြတော့ဝါရဒီလိုကြတယ်မင်းတို့က
င်ဖြစ်ခြင်းကျောင်းလို့တုန်းကတော့ရောထားတယ်ကျောင်းလို့တုန်းကတော့ကျိုးပဲကြတာဘုရားဘုရားကလည်းကြီးတယ်ကျိုးပဲမှာလူကရှုပ်လူကရှုပ်ဟုတ်လားယထာကရှုပ်ပင်ကရှုပ်လာပြီလမ်းချိုးရတယ်ရှိကိုကျိုးရမစင်ကြဘူးကိုကျောင်းကမပြောဘူးကိုကျောင်းကမစင်ကြခဲ့ဘူးလို့ပါဒီနောက်ပြောပါဘယ်ကြောင့်လဲတော့ကိုကကြောက်ရောအုပ်ရောလုပ်ခဲ့အဲဒါဒီကျိုးလို့ကြတယ်ဗျာကျိုးရဖြစ်တဲ့နောင်မှာကျိုးပြီးဆိုတော့ဘူးလားအခုတော့မနဲ့မြင်နေတာကိုကျိုးပြီးကဟန်ပါဘူးဖြစ်တဲ့နောင်မှာကျန်တဲ့ဖြစ်တဲ့နောင်မှာဆိုမှန်တယ်ကျန်ဖြစ်တဲ့နောင်မှာဟိုအဲ့ဒါအပြစ်တင်တာဘာပြအကြောင်းပြတင်တာကျိုးပြကျိုးပြတင်တာလည်းကားပေါ့ကျိုးပြတင်ရင်ဘယ်နဲ့ဆိုကြပါလဲကားဘယ်လိုလဲဒီကရမယ်ဒီကျိုးဆိုတော့ခံရင်ပဲပေါ့ဗျာရှင်းနေလေလားဘာကြဥမာလည်းဘယ်လိုဆိုစုံမျိုးစုံနဲ့တွေ့ရတွေ့ရတဲ့အခါကျတော့ရှင်ကိုကျိုးရရင်သိသိကျကျကောင်းတာသာကြည့်တယ်သာကြည့်တယ်သမီးကြည့်တယ်သမီးကြည့်တယ်သူကသိနေတယ်ကြမှာပေါ့အိုးမသိနဲ့မသေးနဲ့ဒါဘယ်လိုမှဖြစ်သေးဘူးဒီကျိုးဆုံးခံအောင်မသိခြင်းလည်းတော့မင်းနဲ့ပေါ့ဆုံးရမသိသေးဘူးဘာကြဘယ်မှာကြဲတဲ့ခြေကနေကြော်ထားတဲ့ကောင်မှမသိတော့တာကျိုးလည်းမကုန်တော့အရှင်နဲ့ခံနေရတာပေါ့အခုငါးရှင်ကြီးဒေဝရထွက်ပြီးသိဆုံးမှာပေါ့ဒီလိုတဲ့ရှင်ဟောဒီလိုတဲ့ဒီလိုတဲ့ထွက်တဲ့မှာဒီကောင်ကြီးသိရလားသိရဘာလို့မသိလို့မင်းကျိုးလည်းမကုန်ဘူးဟုတ်ကလားအကျိုးလည်းမကုန်လို့မသိတာဆိုတော့ဒါကြောင့်ဘုန်းကြီးကပြောတယ်ဟာသာဝတ္တမှုဆိုမျိုးကတတိယလောက်ရှုပ်တယ်ရှင်းတယ်ပေါ့အာရစရှိတယ်လို့ခေါ်တယ်စရှိတယ်လို့ခေါ်တယ်အားတော့မလျှော့နိုင်တော့ကြားလိုက်တယ်မပြောတော့ပြောတယ်သစ္စာမကုန်လို့ပဲအဲ့ဒါကလက်ရှိသူရှိတယ်လက်မဲ့ဘူးတွေကရောကျောင်းတော့မလားပြီးတော့ကိုယ်မမကျမ်းလို့အားလုံးကူရမှာဘူးတွေရောသူကမာကျမ်းကိုကူတော့ဘူးပြောနေတာမမာတော့ဘူးကျန်သေးတယ်အားမလျှော့နဲ့လို့ပြောထားတယ်ရင်းနေတယ်ရင်းနေတဲ့ချိန်ကြတော့သူတာရနေရမကြဘူးနေရတယ်နေရမကြဇူဝရေးရတယ်နေရမကြဆိုတော့အဲ့ဒါမာတော့ကြီးနေဟဲ့ဒီနေရမကြတာအကြစီသေးတယ်လို့ပြောမာရင်းနေဘယ်နဲ့ဖြေကြလဲဘယ်လိုလဲဒီလိုပြောရတယ်ကိုရဲအိုမယ်ကွာမင်းကတော့သိတယ်ဒီပြောနာမယ်ကွာကိုရဲနာမယ်ဒါကြတော့ကိုမြည်မြည်တွေကလည်းအဖိုးတွေဖားတယ်ဆိုတော့မှုမယ်ကွာဟိုလူအိုနဲ့အဖိုးခိုင်းမှန်းနဲ့ဟောသွားပြီဒီစင်းတွေတော့ကတ်နေတာပဲဟမ်အဲ့ဒါကလည်းရှိတယ်ဒါကြသူ့ပြေးတာနေတယ်ငါပြေးတာများတယ်ဒီလိုဆိုတော့ရံဖြစ်ဒီကြရဖြစ်မချမ်းသာဟုတ်လားအခုရင်ပြည့်တယ်ဟဲ့တော်သေးတယ်ကမဟုတ်ဘူး။စာလေးကိုပြောခဲ့ဘူး။အခုအစားကိုတော့မပြောရဟမ်။တော်တော်ကြတော့ဝင်တယ်ပြင်နဲ့စိတ်ဆိုးမှာ။ဆက်ကြတယ်လို့ရှိတယ်။ဟမ်။ဟုတ်တယ်ဒါလည်းပြောမှာပါဟမ်။ဒါဖြင့်ဒီအကြောင်းကိုဖြစ်တယ်အကြောင်းဖြစ်တယ်လည်းအကြောင်းဖြစ်တယ်အကျိုးဖြစ်တယ်လည်းအကြောင်းမဖြစ်တယ်တော့ဘောကြအကျိုးဖြစ်တယ်လည်းလူတို့ပြောပါမမှန်မှန်တော့ဘုန်းကြီးပြန်ပေးလိုက်တယ်အကြောင်းဖြစ်တယ်အကြောင်းဖြစ်တယ်ဒီကနောက်ကြောင်းလုပ်တော့မယ်ဆိုတော့ခဏအပြစ်တဲ့အကြောင်းမျိုးလုံးမှာသင်္ကြန်တဲ့အကြောင်းမလုပ်ဘောကြအခုတော့သင်္ကြန်တဲ့အကြောင်းလုံးမကြံလို့ရှိရင်ရောတာကောင်းလေအဲဒီဘက်ကလည်းတောင်မှတချို့ပြည့်စုံတဲ့ကိုပြဘာသမီးတွေကတာရတဲ့ရှင်းနေတာဟဲ့
ဘုရားရဲ့ထုတ်ထားတယ်ကြောင်းနေဟုတ်ဘူးလားအကျိုးရကြတယ်တော့ဘုရားဘုလုတာငါရှင်းစလို့ပေါ်မယ်လို့ပြောရညာလာတော့အကျိုးရကြတော့သူ့ကိုယူပြီးဘယ်လိုလဲမပြောတတ်ပါဘူးပြောတတ်တယ်ဟမ်ပြောတတ်တယ်ပေါ့ရှုပ်လို့ထားလို့မပြောတတ်ဘူးခုဆိုတာလည်းအပေါ်ပြောပြောလို့ဒါလည်းပြောတယ်ဟမ်လာတယ်ပြောလို့ဒါလည်းရုပ်ကျိုးပေးတာတော့မောင်းနိုင်ဆိုရက်သဘောကျလားအဲ့ဒါကတော့ဒီနေ့တရားမှာဒီလိုပြောနာတယ်ဆိုရင်ရတော့လေရှင်ဝင်ဟာဖြင့်သိနာမှာရေးရှိတာရှင်ဝင်သိနာမှာပြီးမှတရားနာမှာသိနာမှာဟုတ်ကြသိနေနေပဲထားမယ်ရှင်ဝင်ရှာမှုကသိနာမှာတရားနာမှာသိနာမှာဒီလိုတော့အဲ့ဒါရှင်ဝင်ရှာမှုကိုတော့ငါပြောလိုက်ဒုက္ခဒုက္ခသိရင်ရှင်ဝင်ရတယ်ဒီတကယ်မနဲ့သိတာမဟုတ်ဘူးဟောတာနဲ့သိတာနဲ့ပဲရှင်ဝင်ရတယ်ဒါကြလို့ကိုအဟောသိရင်မပါတော့ရှင်ဝင်ရတာတော့သတ္တမှုရသစ္စာဟောနေတာတရားမဲ့သစ္စာကြီးအတိုင်းနေတာမဆုံးနိုင်ဘူးလားဒုက္ခသစ္စာကြီးနောက်ဘဝလူအကျဉ်းကြီးဖြစ်ရတယ်များရှင်ဟာဒုက္ခသစ္စာလာပြီးဟောနေပြန်ပြီဒုက္ခသိတာလို့တိုင်းစားကြရမှာဘယ်မသိရင်လည်းရမှာမဟုတ်ဘူးခုတာကြီးဘဝအောင်လုပ်နေကြတယ်ဒီလိုမင်းတို့မေယဒုက္ခဟောနေတာဟာဒီဆိုတော့ထွက်လာမယ်ဒါမှနိဗ္ဗာန်ဆိုတဲ့ဒုက္ခကတည်းကနဲ့နိဗ္ဗာန်ရောက်မယ်မလားဘူးလားဒါဖြင့်ဉာဏ်ရှင်ဝင်ကဒုက္ခ၄ပါးသိဘူးသရိပါတိဉာဏ်ရှင်ဝင်ရရှင်းမလားဟုတ်ကဲ့ပါတော့ကွာဉာဏ်ရှင်ဝင်ရအဲ့ဒီဉာဏ်ရှင်ဝင်ရမှာမင်းတို့ဒီတရားဆက်ကြဆက်ကြကြတော့ဘူးယူစင်းတဲ့တရားကိုယူနိုင်တယ်ယူစင်းတဲ့တရားကိုမယူဘဲနေနိုင်တယ်အမှရိပ်မိလားဘာဒါလည်းဉာဏ်ရှင်ဝင်ရအောင်ဘာနာထားဘာနာဒုက္ခတွေပဲနှုံးဖွင့်တာခန္ဓာကိုယ်မှာဒုက္ခတွေပဲခွဲတာခွဲတယ်ခွဲတော့ကိုမှားကြရှိတယ်ဒါဖြင့်ဉာဏ်ရှင်ဝင်ရသစ္စာလေးပါဟုတ်လားတရားနာမှုကဉာဏ်ရှင်ဝင်ရပြီးတော့မှနာပါနှမလို့ရှိရင်ဖြင့်သူ့မိစုရစုလိုက်မယ်သူ့မိစုရစုတော့မယ်ဒါဘယ်မှာဟောတဲ့တုန်းဆိုဒုက္ခတိုင်မှာဟော